ဒီနေ့2020ဆိုတဲ့နှစ်ဟောင်းကိုဓမ္မနဲ့နှုတ်ဆက်ပြီးတော့2021ဆိုတဲ့နှစ်သစ်ကိုသူတကောင်းတရားနဲ့ကျိုးဆိုတဲ့နှစ်ဦးဖြစ်ပါတယ်။ဒါကြောင့်ဒီနေ့တရားပွဲကိုရန်ကုန်တိုင်းဆိုရအပွဲကနေပြီးတော့ရွှေဒေဂုံစီရီတော်ကြီးရဲ့အရေးလေးစုတပ်ပုံရွှေဒေဂုံစီရီတော်ကြီးရဲ့အရေးကိုခိုလှုံပြီးတော့နေဦးနေကျူဓမ္မသဘင်ဆင်ချစ်ပါအဲ့ဒီနေ့သိကူနေဦးနေကျူဓမ္မသဘင်မှာဝိရောကပဏ္ဍနာဓမ္မပါဠိလိုမြန်မာလိုပြောရင်ကပလက်ဟုံးတရားကပဥကခဲ့ဆက်ဆက်တိုင်းပြည်အဆက်ဆက်သူတကောင်းဆက်ဆက်ဟောလာခဲ့တဲ့လက်ဟုံးတရားဣဒံလောသို့မဟုတ်ရင်တော့အိရှေလောဆိုတဲ့သဏ္ဍန္တနာဓမ္မကိုပြောပြမှာဖြစ်ပါတယ်။ပါဠိတော်မှာနာဟိဝေရေနာဝေရဏိဗမ္မန္တိတာကုဒါစနံအဝေရေနာသဝေရဏိဧဝဓမ္မောသဏ္ဍန္တနောနာယိဝေရေနဝေရဏိသမ္မန္တိဒကုဒါစနံအဝေရေနသဝေရဏိဧဝဓမ္မောသနန္တနောဝေရဏိယံတို့သည်ဝေရေနယံကိုယံခြင်းသာတုတ်ပြန်လို့နေကြမယ်ဆိုရင်ဝေရဏိယံပွဲရိဟာကုဒါစနံဘေသောအခါမြတ်ဝါဘေခေဘေခါဘေကဘာဘေရောက်ရောက်နာသမန္တိငြိမ်းကြမယ်မဟုတ်ပေဘူးဝေရဏိယံတို့သည်အဝေရေနယံနဲ့မတုတ်ပြန်ပဲမေတ္တာနဲ့တုတ်ပြန်နိုင်မှသမ္မန္တိငြိမ်းကြမယ်ရဲ့လို့သမ္မန္တိငြိမ်းကြလေကုန်၏ဧသံဧသောဓမ္မောဤသဘောတရားသည်ကသနန္တနောသနန္တနာဓမ္မောကဗာဥကကျင့်သုံးလာခဲ့တဲ့ရှေထုံးတရားစဉ်စစ်ဖြစ်ပါပေ၏ကဗာဥတရားကဗာဥတွေကကျင့်လာတာဖျားပွင့်ပွင့်မပွင့်ပွင့်ဘာသာရေးရှိရှိမရှိရှိဒီကနေ့ရှိနေတဲ့ဘာသာရေး၄ခုရဲ့ဘာသာရေးသမိုင်းမှာထေရဘာသာကျေဇာပပုတ်တွေအဲ့ဒီနောက်ဗုဒ္ဓဘာသာအဲ့ဒီနောက်မှာကရိယန်ဘာသာအဲ့ဒီနောက်မှာအစ္စလာမ်ဘာသာပပုတ်တယ်ဘာသာတရားတွေပပုတ်တဲ့ခေဟာဘာမှမကြသေးဘူးနေ2000ကျော်ကျော်ပဲရှိသေးတယ်ဒါပေမဲ့ဘာသာတရားတွေမရှိသေးတဲ့ခေကလေးကလူတွေဟာဒီတရားကိုကျင့်နေကြပြီဘာတရားလဲယံကိုယံနဲ့တုံ့ပြန်ရင်ငြိမ်းချမ်းရေးမရသနက်ကိုသနက်နဲ့တုံ့ပြန်ရင်ဓာကိုဓာနဲ့တုံ့ပြန်ရင်ဒုကိုဒုနဲ့တုံ့ပြန်ရင်ဆေးရည်တိုင်းထွာခြင်းကိုဆေးရည်တိုင်းထွာခြင်းနဲ့တုံ့ပြန်ရင်အပြစ်ပြောခဲ့ရရှုံးချခြင်းကိုအပြစ်ပြောခဲ့ရရှုံးချခြင်းနဲ့တုံ့ပြန်ရင်ဘယ်တော့မှငြိမ်းချမ်းရေးမရအဲ့လိုပြုတ်လာတဲ့ယံတွေကိုမေတ္တာနဲ့တုံ့ပြန်မှဟောယံဆိုတဲ့ဒီစကလုံးဟာဓာတ်ရဲ့အဖြစ်တော့ဒေါသကိုခေါ်တာယံသူဆိုတာဒေါသကိုခေါ်တာဘေဘာသာကမှမကိုးကွယ်ခြင်းလဲနေရောရှိသမျှဘာသာအကုန်လုံးကိုးကွယ်ခြင်းလဲကိုးကွယ်ကြရောဒေါသရှိတဲ့လူတိုင်းမှာ
ရန်သူရှိတယ်လို့ဒီလိုအားလုံးနားလည်ထားဖို့လိုပါတယ်အဲ့တော့ဘာသာတရားတိုင်းဟာဒီဒေါသကိုနှိမ့်ပြောစုံနဲ့နှိတ်ကုတ်ဖို့ထိမ့်ချုပ်ဖို့ဘာသာတရားတိုင်းဟာဟောကြတယ်ဒါပေမဲ့ဘာသာတရားကိုယ်ကိုယ်တွေလူတွေရောဘယ်ဘာသာမှမကိုယ်ကိုယ်တွေလူတွေရောဒီဒေါသကိုထိမ့်ချုပ်ဖို့မကြိုးစားကြဘူးသူကဒါဆိုငါလည်းဒါပဲတုံ့ပြန်လိုက်မယ်ဆိုတဲ့ဘက်ကအဲ့လိုသာတုံ့ပြန်နေကြမယ်ဆိုရင်တော့ဒီရံပွဲဒီစစ်ပွဲတွေဟာဘယ်တော့မှမပြီးနိုင်ဘူး။ဒါတော့ဒီပါဠိတော်မှာပြောထားတာကနော်ကမ္ဘာဦးတွေကကျင့်လာတဲ့ကျင့်စဉ်ကဒေါသကိုဒေါသနဲ့မတုံ့ပြန်ရဘူးမေတ္တာနဲ့တုံ့ပြန်အဲ့ဒါမှငြိမ်းချမ်းရေးရမယ်အဲ့ဒါဟာသတ္တန္တနာဓမ္မ ancient law eternal law လို့ပြဆောဖေကမိတ်အဂစီမံငါဆဲသွားပြီပြန်ဆဲမယ်ဆဲပွဲကြီးဘယ်တော့မှမပြီးအဝရိမံငါနှိမ့်ဆက်သွားတယ်ငါပြန်ချပြန်လန်ချနေတဲ့တိုက်နေတဲ့တဲ့ပွဲကြီးဘယ်တော့မှမပြီးအဇိနိမံတို့အနိုင်ကျင့်သွားတယ်တို့လည်းပြန်ချမယ်အနိုင်မခံဘူးအရှုံးမပေးဘူးဘယ်တော့မှဒီစစ်ပွဲတွေဟာပြီးမှာမဟုတ်အဟာသီမေငါတပြီကမြည်ကြီးတလဲမလားဟိုဘက်တိုင်းပြီကခိုးသွားတယ်ပြန်ချဘယ်တော့မှဒီစစ်ပွဲဟာပြီးမှာမဟုတ်အဲ့ဒါကြောင့်မို့လို့ယံဆိုတဲ့ဥစ္စာဟာအတွင်းယံအပြင်းယံဒွိယံကတော့ဗါတယ်လေသတ္တဝရရဲ့တန်တမာရှိနေတဲ့ဒေါသတရားဟာအတွင်းရမယ် internal enemy ဘယ်တိုင်းပြီဘယ်လူမျိုးဘယ်ဘာသာကိုယ်ကွယ်ကိုယ်ကွယ်ဒေါသရှိရင်သူ့မှာယံသူရှိအပြင်းယံဆိုတာကတော့မိရင်နဲ့မတွေ့နိုင်လောက်အောင်ဖြစ်နေတဲ့စစ်ပွဲတွေဓာတ်တွေဒုတ်တွေလှမ်းတွေသနတ်တွေဘုံတွေအမြောက်တွေဒါရင်းနဲ့ပြည့်ကြခိုက်ကြတိတ်ကြခိုက်ကြတယ်ဆိုတဲ့ကိစ္စကတော့ဒါအပြည့်ရမယ်ရံသူ၅ပါးကဏ္ဍကနည်းပါတယ်တကယ်တော့ဒီကနေ့ရံသူတွေကများနေပါပြီ900မက9000မကဖြစ်နေပါပြီအဲ့ဒီရံပွဲတွေကိုငြိမ်းစေဖို့တဲ့နော်မေတ္တာတရားလက်ကင်ထားမေတ္တာဆိုတာအဒေါသအဒေါသရဲ့ဒီဘက် non hatredဘသူမှငါမမုံလူသားလူသားချင်းချင်းကျေးဇူးတင်စရာကောင်းတဲ့အချက်အလက်ကလေးတွေလူတိုင်းမှာနည်းနည်းစီနည်းနည်းစီရှိနေတာသိကြတယ်အဲ့ဒီကျေးဇူးတရားမဲ့အချက်ကလေးတွေကိုကြမ်းကြမ်းဖန်ဖန်ကျေးဇူးတွေတင်ပြီးတော့သူ့အပြစ်ကိုမေ့ပျောက်အောင်ကြိုးစားခြင်းဟာရံပွဲငင်းချင်းရဲ့အစပဲဖြစ်ပါတယ်ကမ္ဘာမနေကြတဲ့လူသားတွေကချင်းချင်းပြန်လာမိခိုးလို့နေနေကြတာတော့တွေကသစ်ပင်ကြီးတွေလိုပဲအဲဒါကြောင့်ပြန်လာယေရှုရှိကြတယ်အဲ့ဒီယေရှုတွေကိုနာနာတင်ပြီးတော့ဒေါသတွေကိုထိန်းနိုင်လို့ရှိရင်အားလုံးမဖြစ်လဲမနာပဘာဝဒသတ္တပရထနာမေတ္တာဆိုတဲ့အတိုင်းဤပြည့်နေတဲ့ရင်ကန်ကြီးတခုမှာယင်ကြီးတွေပုံနေပြင်းပြင်းပူလဲတွေကဘေးကမောင်းလဲလန်းကြောင့်ကထလာတဲ့ပုံနေနဲ့ရေမြဲတပြင်းပေါ်မှာယင်ကြီးတွေတက်နှွေးကောင်ကခရီးပြင်းလျှောက်တဲ့လူတယောက်ထန်းထားတဲ့ထုတ်ကြီးကလည်းလေးလာယင်ကတ်လို့ရေးစားလို့ခရီးသွားရင်လည်းကံပေါင်းရုတ်တက်ရေးသားမလို့ကြည့်လိုက်ပါဟာဒီရေကံစိတ်ပြည့်စရာကောင်းလိုက်တာရေတွေတော့အပြည့်ပဲသူစိတ်ပြည့်ဘာကြည့်အဘောရန်ရေညှိကြည့်တော့စိတ်ပြည့်တော့ရေညှိကလည်းဘောရန်ပါပဲရေရဲ့အောက်ခြေမှာရေညှိမရှိပါဘူးရေရဲ့ဒုတဲ့တစ်ခုလုံးရဲ့အတွင်းမှာရေညှိမရှိဘူးအဲ့ဒါကြောင့်အဘောရန်သမားတွေများနေတဲ့ဒီကနေ့ကဘာရင်ကြီးလောက်ကြည့်ပြီးတော့ရေကန်ကြီးအပြစ်ပြောနေတဲ့အပေါ်ရန်သမားတွေသူတို့ရင်ငတ်နေကြတယ်လောင်းနေပြီလောင်းနေပြီအပေါ်ရန်သမားတွေ
Er is een nieuw pijlijn, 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 een Maar ga je en als je mij wil, ik ga alom babiamle, mipjawa. Maar als je gaat, dan ben je bon chi. Tot de bon boma. White boots, dan ben je bon boma. Mij beauty in een jeet had het. Asa nade sinege. Dan gaan ze, dan loop mokong. Dan dampjare, zei hij, dan dante de chonda chondurio. De mooie jimmy, de ganzago, kom on je bamiao. Er is de mooboga. Meneer, dan ga je tagere. De ganza, a hound, a minigo. A golo, chi mompia. Meneer, dan ga je niga, jump baby man. De ganza, de mooboga, je tagere. Lesson de ganza, a hound minigo, a colo, pionsenta, of chibon bima, de ganza, a vico, gongoni, mia jaya, nalequin yard. Eddie zagago, bethem bonchi, de lupiora. Eraja maniga, de mianiga, longere, nigga, longere, de bondoza, lizega, lula yagazaga, vaya boli, de lupioin, le yard. Nee, maar je zegt gewoon dat ze lauga. Je aha, bi en asari, golongo, balom, chimobia. Den bonchi. Erira ma digene, gigi lene, den bombo, ma ba yiris, ora mia ma bo. Eraja, je gine, je mago fesha, je gine, de tongo, nalomu bido, alo, nalo se wan. Each hands on it. Shilias or shall none like it, Kayishi Jima. Tandar at Wondo Jidi go live, Kayisong, Kayisong, oh. Tansong Nayazibo, Alo, Gongwe Gosha Mida. Mana Baba, Wadada Nabadata Namida. Neither see our Wamiazia, Jina, see our Gonga Chele, Digo, Yuja, Yuja, Jina. Ja, nine says I nine jama, mid day I pier tone lali me. Ero alone of the Rogomia. Biranzu, my money, I know I drink she jarret. The Garamari, then to be that alone. My money, I be a bay on the jarret, then to be that alone. That nan, the nat, the mag, which you don't name Yabu. Manaba, Bawa, Dathana. Die dadeniga birabo, jendo nejabo, poniro digre. Ne hongo leve, no se. Ne vego leve. Die dadenane, mnababa wa dadenane. Danande nademane, chusuvarelo. Chusuva alego, no sepa. That's up here. Magada daye muro, yaza yu. Ja, de jongen, je hebt een shit there. Kees a go down shit. Kees a go down, je hebt een shit. Ja, de jongen, je hebt een pin down shit. We die je gaat down dan, zo dat shit. En we die je gaat down dan, hem. Eén dag, dat laat, lijn goe, de baby in je pony. Eén dag, dat laat, zo dat de baby. Eri mamiya sabiya nini runga. Tanyame nabri da shetan ne bhaya tamau yau la biro. Megon saligu midwabure. Eri nega digani nyatakula bonjiro pyopya. Kaitan yosana ko marita. Dewa manu dhadura naga gandava yesenye dhandi budu gaya. De
Ba we ra da dan da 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 ba da da bia bisa we harandi we hare mu da we ri no di dasa ba na di da we ra da dan da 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 ba da da bia bisa we harandi da we ri no di taja me mi de sa dibe ga mya swa bia yi loka ma lu ri nat di naga ri Kalouni, Kandabari, Kolome, Bia Kenqua, Nyen Chandaya Zwane, Nilo Jare, Ludurri, Sutanya. Kelo Dere Biome, Zero, Jinjaye Sutanya. Below it down the Sudanga, Mabie, Manyen Cham. Biri gale mia, yani gale mia, sipweri gale mia, taicha kecha, tacha pchacha, luja yecha, tija jejane, diru nini cha. Ne baute ya biyo, adeshi me luha, kashasha. Ne baute ya adum adhye me luri, ee chanyam ne jayau, nyenye chanyam ne jayau. Era digne gabaji dilo phit ni da ngain chan swa ma nei ya bu e chan swa ma nei ya bu era ba chang le ba tan yon sin chang le ta ja ga tan yon sin ne tat me de kain tan yon sana tan yon sin se de sa lo go tin le ga do attach attach Dwe dare lu piome. Chi naun tare lu piome. Do sain tare lu piome. Era beta yose nya dilu di de lao don do kap chini da le. De lao don se pueri de pueri miani ra ha bata yose nya le. Miro. Miasa fiae epsiga. Eidha misriya tanyosana ko dewa na minda. Dewa manavta dura naga gandapa yese nyita di budu kaya. Deva vira vadanda vadabada vabya besa viharan deva virino. Loyem yame soyeno. Loka jiva tanyosana napashire. Eri vayose na pajo kabaji nyechayi mayara. Nenga ma nyechayi mayara pajo le vayose na kuga chongyema. Ma vayose le eita ne mistriya. Duruye loka ma bioi biose shire eita surago mana lojen. Eita surago wundo jen. Mesiya guru manalo jen dilu piyore. Stingy and attachment. Manalo jen ne wantu jen di tayon sen na pahajau. Dikini kabama sipweri piyat. Ira ita ka bahale. Pratham padde utdu yana lekana. Avahana lekana eidha. Durbhado ye pshittan tute chipwa aumyen. Ku yuga pweri ma chile. Durbhado ye pshittan chipwa tute aumyen dhara rego. Ma aumyen e po gurega vabhyele. Vamdao. Tharupa khonai. Any eidha sure attachment. Elelwara jealousy. Mesriya barele kuya me osa kuye bainsain mu self possession ku bainare ko badu ne ma share ya ma lou nai na ga mesriya de inda ya mesriya yo na khu sa lou no kunia so ro wo be le le pyo ya
ဘာမနေငါရဲ့မြေကြီးတလဲမှလေးလောက်ကိုအင်းလေးရဲ့တန်းပြေတွေကဖဲ့ယူမယ်ဆိုလို့ချင်းဘုသူခံမှာလဲဒါအာဝါဒမစ္စရိယအာဝါဒဣဒ္ဓလာဘကိုယ်စီးပွားရေးကိုယ်ရဲ့ကြီးပွားရေးကိုယ်ရဲ့ပိုင်ဆိုင်မှုတွေဘုသူနဲ့မှရှယ်ရမလို့နိုင်ဘူးဘုသူမှဝေမပေးနိုင်ဘူးဆိုတာဒါ လည်းပဲမစ္စရိယဓမြို့ပဲဒါလာပါအာဝါဒမစ္စရိယလာပါမစ္စရိယကုလမစ္စရိယတော်တော်ကြီးစရာကောင်းတယ်ကိုအစီယုံတွေကလူတွေရောတခြားစီယုံတွေပြောင်းသွားရင်အိုးစုပွက်နေတာဒါကုလမစ္စရိယအာဝါဒလာပါကုလဝဏ္ဏဂုံသတင်းအပြိုင်ဖြစ်တဲ့အသင်းဖွဲ့နှစ်ခု အသင်းဘွယ်တကူကဂုံသတင်းနဲ့သိကျော်ချမ်းသွားပြီဆိုလို့ရှိရင်ဟိုဘက်ကအပြိုင်ဂုံသတင်းအပြိုင်အသင်းဘွယ်တကူကဟိုအသင်းရဲ့ဂုံသတင်းကျော်ချမ်းတာကိုကိုကျေးဇူးမဲ့ကဲ့ရဲ့အောင်အပြစ်ရှာပြီးတော့ကျင်ညာပေးတာဝဏ္ဏသူတစ်ပါးထင်ရှားကျော်ချမ်းပေါ်ပြလာဖြစ်တာကိုမကျေနပ်နိုင်ဝဏ္ဏမစ္စရိယခေါ်အဲ့ဒါလည်းဒီတိုင်း ဘုရားရဲ့ဒေသနာတော်ဟာ perfect เนาะเกวลปริปุณณะသိပြည့်စုံအဲ့ဒါကြောင့်လောကကြီးမှာဓမ္မကိုမကြားရဘဝမှာနစ်နာတယ်လို့ဘုန်းကြီးတို့ပြောတယ်ဓမ္မကိုကြားရမှာကိုနှစ်ကသက်နေပြီနှစ်သက်ကိုဝင်နေပြီစိတ်ရဲ့အညစ်အကြေးတွေကိုဒီဓမ္မနဲ့ဆေး နေ့သိမှာစိတ်အသိနဲ့လန်းလန်းဆန်းဆန်းလေးနေ့သိကိုကူရအောင်စိတ်ထဲမှာကူပြောတဲ့အညစ်အကြေးတွေကိုဓမ္မနဲ့ဆေးကြပါဗျာအာဝါဒမစ္စရိယကုလမစ္စရိယဝဏ္ဏမစ္စရိယဓမ္မမစ္စရိယဓမ္မဆိုတာအင်တယ်လီဂျင့်ပဲအသိဉာဏ်ဆိုကိုယ်ပဲဖြစ်ခြင်းနဲ့လူသဘာဝသိမှာကိုမလိုလား မကောင်းဘူးလေအသိဉာဏ်ဆိုတော့ဝေရအကုန်လုံးရှယ်ရလို့ကိုကောင်ပြောရင်တော့ဒီငါးခုစလုံးကိုမလိုပါဘူးကိုပိုင်ထားရင်ဒီငါးခုကိုသူတစ်ပါးတို့နဲ့ရှယ်ရလုံနိုင်အောင်သူတစ်ပါးဒီငါးခုရှိနေရင်လည်းကိုကမလိုပါဘူးလေ feeling ခံစားဘယ်လို feeling လဲ unhappy feeling ဆိုရင် Happy feeling here. Durvara vlaube dote jeeva aumye nidale. Aumye na madamya. Durvara ya jeeva ra dote ra madamya. Mima ne yao deyao ka yuk chore, deyao ka yuk sure. Yuk sure mima ka yuk lare mima ko babiyam le. Happy feeling here. Unhappy feeling so in chavi. Yam yibi. ဒါဗုဒ္ဓပြောသွားတာသာနန္ဒနဓမ္မဆိုတာဖျားပွင့်ပွင့်မပွင့်ပဲဒီဓမ္မတွေဟာရှိနေတယ်အဲ့ဒါကြောင့်အိသန်နဲ့မစ္စရိယဆိုတဲ့တန်ရုံးစဉ်နှစ်ပါးကြောင့်ဘာဖြစ်တာလဲကဘာကြီးမှာစစ်ပွဲတွေဖြစ်တာဘေးရနေများတာမြတ်စွာဘုရားကိုတရားမင်းမေးတယ်အကျယ်တော်ဝင်းကတော့သိစင်စားလို့ကောင်း They be the Nalung Thuin Bo Kaung. Do the Kaung Deya Kwa Kaung Kaung Yin Nalung Mo Thuin Na Yin Di Deya Na Pa Ne Gaba Sip Bwe Ri Pin Ni. At a starting point of the conflict and the weather. But Di Bekari in a Sip Bwe Ri Ye starting point. Sa Zong Do Ache Le Ha. Sa Zwa Do Achong Chin Ya Ha. Bale me stingy and jealousy. Idanishine kumpre kamiyamiyama. Poyiru, nizagari gu piyobu ware. Poyiru gu piyuzu nire. Idanishine kumpre bauzo ma piyogere. Ingli badane piyogere meygoni pangcho piyo. Eri saudi, mijake tole. Jiraya digane nidema, no?
internet peace အတွင်းနှလုံးသားတွေကငြိမ်းချမ်းရေး external peace တကယ်လို့တပည့်တော်ရဲ့ငြိမ်းချမ်းရေးအတွက်ကိုပြောထားခဲ့တဲ့ပฏิပက္ခရဲ့အကြောင်းရင်းတိုက်ပွဲတွေရဲ့အကြောင်းရင်းပါလေအိပ်သာနဲ့မစ္စရာကိုအားလုံးနှိမ်နှင်းနိုင်ဖို့ဘုန်းကြီးတို့တိုက်တွန်းပါလေနှိမ်နှင်းဖို့တိုက်တွန်းပါလေဧသာမစ္စရာတရားဒီနှစ်ပါးကြောင့်လူလောကရောနတ်လောကရောအမြဲတမ်းစစ်ပွဲတွေဖြစ်နေတယ်။ရာဇဝင်ရဲ့အရှိပဲဣဒ္ဓတရလိုင်ကူထဲမှာမြတ်စွာဘုရားကတရားမင်းအားဒီအဖြေကိုဖြေခဲ့ဘူးတဲ့။တာဝရင်သာနတ်နဲ့အသူရနတ်စစ်ဖြစ်တာဂုဋ္ဌိပြီးမှမပြီးပဲ။လွယ်လွယ်လေးရဲ့ဘုန်းကြီးတို့ပရိသတ်ပရိကြီးဆက်တဲ့သုတ်တဲ့ကဒဇက်ကသုတ်ကိုဖတ်ကြည့်လေ။ဘုဒ္ဓပုပ္ပံဘိက္ခဝေယနုရှိတော်ကဖြစ်မှုတဲ့ဒေဝဒေဝသူရသင်္ကာမောသမုပ္ပပြုံလောဟောတိဒဇက်သောဒဇက်ကဆိုတာဒကွန်ပြအသူရနတ်တွေနဲ့တာဝရိသန္တတွေကရှစ်ဖြစ်တယ်တဲ့ဂုဋ္ဌိဒီစစ်ပွဲမပြီးအဲ့တော့ဇာမင်းကသူ့စစ်တပ်ကိုသူပြောတယ်။ဟေ့ကဲလို့ပြောရင်တော့ရဲဘော်တို့ပေါ့ဒီစစ်ပွဲမှာကြောက်စိတ်မဝင်စေနဲ့ကြောက်စိတ်ဝင်လာရင်နတ်မင်းကြီးရဲ့အလံဒဂွန်ကိုကြည့်လိုက်။ငါရဲ့အလံဒဂွန်ကိုကြည့်လိုက်။မင်းတို့ကြောက်စိတ်ပြေးသွားမယ်။အဲ့ဒါကိုဥပမာထားပြီးတော့ဘုရားကသံဃာတော်ဒီသာသနာမှာကြောက်စိတ်ဝင်ရင်ဘုရားကုံနှလုံးသွင်းဒါတစ်စက်ကသုံးရဲ့အဓိပ္ပာယ်နော်ကြောက်စိတ်ကိုပြေးစေတာဘုရားကုံတရားကုံသံဃာကုံအဲ့တော့သုဒ္ဓကဒီဝတ္ထုတရားအုပ်ချုပ်တဲ့တာဝရိသာနတ်တွေနဲ့အသူရာနတ်တွေဟာပါတယ်လေရှစ်ဖြစ်တာဂုဋ္ဌိမပြီးပြန်စားအဲ့ဒါမစ္စရာအဲ့ဒီဝတ္ထုထားလိုက်သိရှိသွားမှာဒီလိုမြတ်စွာဘုရားကတရားအဖြေထားတဲ့အဖြေဟာရှင်းနေပြီအဲ့ဒါမစ္စရာဆိုတဲ့တန်ရောစဉ်တရားတန်ရောစဉ်နော်ချီနှောင်ထားတာဥပနွားကြီးနှစ်ကောင်နည်းနည်းတစ်ကောင်နဲ့နည်းနည်းတစ်ကောင်ကျိုးတစ်ချောင်းနဲ့ချီပါကျိုးရသားကနနဲ့ချီထားကျိုးရသားကနနီကြီးချီထားအဲ့ဒါကောင်ယုံလေယုံလေဘာဖြစ်လဲပင်ပန်းလေးပဲပြတ်အောင်ယုံနိုင်ရင်တော့နှကောင်လုံးချမ်းသာဒါပဲအာလုံးတန်ရောစေပြတ်အောင်လုံနိုင်ရင်အာလုံးဘာဖြစ်လဲချမ်းသာတရားနဲ့တရားချစ်တာကိုပဲတန်ရောစဉ်လို့ထင်ထားတဲ့ကဘာမှာတန်ရောစဉ်ဆယ်ပါးကိုတို့မပြောဒီနှစ်ပါးအိသာနဲ့မစ္စရိယအိသာကသူတစ်ပါးတို့ရဲ့ဖြစ်ထွန်းတာတွေကြီးပွားတာတွေတွတ်တက်တာတွေအောင်မြင်တာတွေပေါ်မှာလှမ်းချီထားတာမကျေနပ်တဲ့စိတ်နဲ့ချီနှောင်ထားတယ်ဒါကအိသာဒါနွားတော့မင်းစင်ရကိုယ့်ရဲ့ possession self possession ကိုပိုင်နာတွေကိုဘယ်သူမှရှေ့ရမလုပ်နိုင်ဘူးငါကြီးပဲပိုင်ရမယ်ရှိသမျှကလည်းထိုင်ငါကြီးပဲထိုင်မယ်ဆိုတဲ့သဘောမျိုးရှိသမျှဇီဝဥစ္စာငါကြီးစားမယ်ဆိုတဲ့သဘောမျိုးကိုယ့်ရဲ့ possession တွေပုံမှာကိုရှေ့ရမလုပ်နိုင်တော့အောင်အရန်ဆွဲလန်းနေတဲ့မစ္စရိယတရားအဲ့ဒါနွားတော့ကိုယ့်ရဲ့ပိုင်ဆိုင်မှုကနွားရကောင်သူ့ပိုင်ဆိုင်မှုတွေကနွားရကောင်အဲ့နွားနှကောင်ပေါ်မှာသူ့ပိုင်ဆိုင်မှုပေါ်မှာလှမ်းချီလိုက်တာကဣဒ္ဓတရားကိုယ့်ပိုင်ဆိုင်မှုပေါ်မှာချီထားတာကမစ္စရိယတရားအဲ့ဒီ attachment နှစ်ခုရှိနေသမျှကာလပတ်လုံးတော့ငြိမ်းချမ်းရေးမရဘူးပိုင်ဆိုင်မှုတွေသိမ့်များတဲ့ပုဂ္ဂိုလ်လည်းပဲလူ့ဘလို့ချောင်းနေကြတာပဲ
ตุรบะไตอาเมียนผิดทนจีบวันโตเด็ดปี้ดาใบเซมูฤมย้านลายเองแล้วเว้ยโลกะนี้อ่ะเจินแน่จ่าดามาบ่เว้ยไอ้นี่นักขุยันผิดดาบีเนเนี่ยบีมาโหเบ้ไอ้เนี่ยดิเบ้เอโหเบ้ได้บีเนี่ยดิเบ้ได้บีโหลูမျိုးเนี่ยดีลูမျိုးดีนักขุเว้ย Source of fighting, the jealous and stingy. The jai, eri dia na ba si ni the mea kalabalo. Mino gabayi nyen chayi mayahu pa. Di dia na ba go pe na ang te na ang chuzama nyen chayi yame. Dabyo. Era story li te ku byobi du ho byobwe go. Nigong chok. Story lead the Kuga Balelus. The teeth that they out. The teeth the meat they out they littered. India be a she hung story that beat the gamma part. And if the day the me, the young Janet Bounty that only leaning on his ship. သာသမီမရဘူးမသမီမထွန်းကားတဲ့မိမဟာအဲ့ဒီတစ်ထည့်အိမ်မှာအိမ်ရှင်မကဟာဗတာနီသို့မဟုတ်ကဟာဗတီမဖြစ်နိုင်ဘူးအိမ်ရှင်မမဖြစ်နိုင်ဘူးဒါအိမ်ရှင်မဖြစ်ဖို့ဆိုလို့ရှိရင်သူသာသမီထွန်းကားရမယ်အမွေဆက်ခံတဲ့မရှိမအိမ်ရှင်မဖြစ်ခွင့်ရ เอ่อยอกยามิม่าเอ้งาเมเปียวมาอานะงาชาท่าเดปิสิริกูอมวยคันบ่เมนอะตามะมวยเอ่องาน้าวท่าไอ้ตองตะคูปั่วมาตายอกจายะบ่อมวยคันบ่เอ่อเมเมเนเต็ดดอราลีเต็ดดอดะลาวอยู่ปิ๊ดอไอ้งาถั่วฉินถั่ว มาแท้ผู้เสียดอดีไอ้มาแม้ไอ้ရှင်มะไม่ผิดผู้ไอ้จ่มมาเว้ยมုံเนี่ยไม่คว้นနိုင်ပါဘူးดีมาပဲနေပါမယ်ตันย้อเส้นเจ้านาเลยเนาะแกงก้ามีสุบิยောက်จากะแม้มะเตี่ยวมะยังไงเตี่ยวถัดอยู่ไล่ได้ไอ้เนี่ยแม้มะ2ယောက်ယောက်จาเตี่ยวแท้ ဘလောက်တော့ jealousy ဖြစ်နေလိုက်ချမလဲဆိုတာဘုန်းကြီးတို့ရှင်းပြစရာမလိုအဲ့တော့တော့အချင်းလိုက်တော့နောက်မိမကိုဝင်လေးပေါ်လာတယ်တတရမွေးတော့မရဲ့ကြီးကစဉ်းစားပြီလေအဲ့ဒီကောင်မကသူ့ပတ်တဲ့က ကိုမွေးရတယ်လို့မွေးတာမွေးလိုက်သူအိမ်ရှင်မဖြစ်ပြီငါတော့ကျွန်မဖြစ်ပြီပြင်းထန်စွာသောအိတ်သာတရားတွေပူလောင်တာနွားနဲ့ကောင်ခြိထားတာဘယ်သူမှပြအောင်မယုံနိုင်ဘူးနွားနဲ့ကောင်ကြိုးတဲ့ခြိထားတယ်လို့ပဲသူတို့ခြိထားကြတယ်မိမနဲ့ เอ่อเดี๋ยวเอาชื่อเลยดอดีเม้มมากวนจ๋าซีตะเม้เฮ็นเฉ่มีผู้จอมมามะยาจีก็ตู้สิเว้ยมะยังไงกูเผอถ่าเด้เม้ฉันจันทาตานีบากวางาหลุจ้วยบ่แม้บ่ฮู้ปริยะดิหันสังมุฤาก็เลยโลกมาเตชอบผู้กองอเมรังกองก็ผิดมะโลจันนี่ดามะยาจีตะเม้บวยซ่าเด้อะอะไสดิกัดถ่าเว้ย ကိုဝင်ကြပြတ်သွားတယ်ဘသူပြောတယ်မယားကြီးပြောတယ်ဟိုကောင်မအိမ်ရှင်မမဖြစ်ဘူးသူများတို့တဲ့ကြီးပွားမဲ့ကိစ္စကိုလုံးလိုက်ရတာမကောင်းတဲ့လူကြီးလုံးလိုက်ရတာအောင်မြင်သွားတာကသူကသူဝမ်းမြောက်တကယ်ကဘာရဲ့အခြေအနေဟာဒီတိုင်းနိုင်ငံမှာလည်းပဲဒီလိုပဲ ဧရဘာဖြစ်လဲလို့ဆိုတော့နောက်တခါကိုဝင်လေးလဲရရော
ไม่ยังไงก็มาพิจิตรงานดีมันนี่เนาะงานตาหูของมาตานี่มาเว้ยสูบช่างตัวบิดาใช่ไหมตัวบิดากงหัวเย็นเอามวยเลยกงเย็นพักกันนี่มาเปลี่ยนละเนาะไม่อยากดีก็มางานดีมาเป็นวิธีกงตัวบิดาใช่ไหมมวยมีเลยเปลี่ยนละขันเด็กก็ไปดูเลยยุ่งมาเลยไม่มาเรียนเนี่ยป้องบิดากงหัวเด่นเน้นช้าพิเศษละ เดวานาเบิดานาเดโกสุยาเดเดกาเดจามเอ็ดามิสริยาตันยอสนามนาลูจิงวันดูจิงสุเรตันยอสินเดียดีนบาจาวเดวาสานาดูดีเลกามโนตันสันลูดูดีเลกามดูราสันดูราดูดีเลกามกันดาบาซากันดาบานาดูดีเลกามตาวีราตาดันดาตาตบดา วิริยานีอันเดรดิมยาบิดาวิรันดีนินิจายาเรดับยาห์เดสานอเอตัมิสยาดิยานับบังหัตมุริยาเดสาดิมาขันยาบีไม่ยังไงดูกันเดสาอันเดนเนชาพิเศษสีโรก็ง่ายเย็นนี่บีเบ้เบ้เชียนอารมณ์มาแล้วก็ตีเรา อิตาเนมิสยาเนาะตีเรทิชาร์ยี่สิบเก้าเนี่ยลูกดีกับบ้ามามีอายุเป็นโฮมาอเมริกามาธรรมดาอาฮาวเนี่ยธรรมดาลาวเนี่ยยาวดูยันเนี่ยเชื่อสัมบีโรบารีบิโอจาร์เดียวกับเดียวมะกงยาวเนี่ยจีพีบิโอร์อะไรยูทูบีโร่เนาะกับบ้านเราก็ยี่ เอราเซบวยเด็กวัยรุ่นก็บอกว่าวันจีก็ว่าอย่าบอกแม่ลานี่บีบอกอย่างนี้เพี้ยตอนเดี๋ยวนี้เดี๋ยวมาเข้าหน้าเด็กคนเล่นยูทูปย้อนนี่เด็กวัยรุ่นก็ว่าอย่าเล็กคนดีบีดวันจีนี่มาไม่มาเนี่ยข้างนี้มาเดี๋ยวที่ชาเนี่ยเด็กวัยรุ่นดามีเนี่ยเล็กคนดีเด็กลูดีลาวมาเว้ย เอ้าไม่ยังไงก็ดีกันนี่อันเจ็บบีโร่สุดท้องด้วยดีกว่ามะงาตาเรียกว่าตัดหันเนจิงชีเพราะว่าเซตได้เนตตาเรียเลยงาเปลี่ยนตายาบาลุอีตาพวกกันมาดีกันนี่ไม่ยังไงสุดท้องตัวนั้นเจ้าเชื่อเชื่อไรเอ้ยถ้าไม่เสียเรื่องไม่อะไร ดิลอดดิลอดสุดดาวนารีมีอายุเป็นประมาณเองก็ประมาณลูมิโอรีเอเซนลายีตะคุกอะไรบาเลสุดดาวบีไปยังอะไรตลอดเตจาร์สุดดาวบีเรสันดาบีเรลูรอบีเรตัวจารีดาวนารีบารีดาวเลดาวเกจาร์ทะเลรอบดีผิดนี่เรผิดกาล ตับเว็บเช่าเว็บนี้เซ็ปเว็บนี้เซ็ปเว็บได้รึเปล่าแต่เว็บดีรึเปล่าไม่ยังไงยังตีเลยน้องไม่ยังยิ้มตีเลยนั่งย้อนเส้นนั่งตุ๊กตาเลยนวลนักการตุ๊กตุลไปจูบมาเปียกนี่เอาเสลอแต่ได้ในตีจ้ะไม่ยังไงก็รู้ยังตีบ่ ดีเอ็มมาเปลี่ยนเพี้ยดเลยดีเอาจะบอกมาตัวนายเอาสิงห์จีมาเราเจ้าเนี่ยเจ็บเปลี่ยนเพี้ยดเจ็บมากะอุไลเดนอุไลเดนเนาะนารีกูเจ้ามากะอากงซาร์ตัวเจ้ามาเลยตัวเจ็บมาเลยคุยลูกไม่เอา attachment เนาะตุ๊กตาหนูอะไรก็ตัวเด็กจูดรู้ใครเนี่ย เอานะเจ้ามาก็เปลี่ยนสูดดาวน์เนี่ยไม่ยากจริงเลยเฮ้ดีเจ้ามางาตาริซาร์เจ้ามาเมมเวอร์เดตาริเลยงาเปลี่ยนซาร์ลูวาลูอีเปลี่ยนแล้วสูดดาวน์เนี่ยอคาวต์คู่มันมีสิบสตาร์ทเอ็นพอยต์งาบาเล่เจลัส and stingyน่าลูเจเน่วันตัวเจม เอ็ดอะไรรู้แต่ดีอะบ่าวยาวดอมีอะไรอยู่อะไรมหัศจรรย์ดูอะไรยาวตาย
ตะเมนเนี่ยจ้าอดุเวอนีลิมาเวนี่จ้าตะเมนมวยได้มวยได้จ้าอกုံซ่าเลยจ้ามาบมาสกาชีตาเวตะเมนมวยยังจ้าซ่ายังดีซะจีเปียวบดุมยาจีเลยบดุมยาไงเลยตะเล่สีตัวชုံးไล่ตะเมนเนี่ยจ้าบัวก็หนีปิ๊ด ก็มาพยายามเล็ดแท้ตาเวทีเปลี่ยนยောက်ลาจ้ะเตี่ยวก็บลูมะกายันไก่อ๋อเตี่ยวก็ลูมะอะไรรู้ပြောจ้ะตาเวทีมานี่မျိုးစိန်ကြီးဘုံဒါလေးကတော့ဘုန်းကြီးပြင်ပြောမယ်เนาะနည်းနည်းလေးပြင်ပြောမယ်ตาเวทีမျိုးရဲ့အနောက်ဘက်ပိုင်းအစွန်ဖျားလို့ဆိုကြပါ သို့ มันเดลีโลโซยอนาวเปลี่ยนปอกอซ้อมมานี่เลยบลูมะคลีมวยไดมวยไดตาบัวกันเนี่ยบลูมะဝင်ลาပြီးတော့คลีဆွဆွပြီးတော့စားတော့အဲ့ဒါလေမြန်းနေရောက်သားတိုင်မြင်ကြတယ်တို့အိမ်ရဲ့အနီးနားမှာဘလူးမှရှိတယ် တို့သားလေးဘလူးစားစားသွားတယ်ဒီတကာတော့တို့ကိုယောင်ဖြုတ်ကြအောင်မြို့အနောက်ဘက်အစွန်အနောက်ပြင်ကနေပြီးဟိုးအရှိဘက်အစွန်ပြောင်းသွားတယ်ရှင်းဘက်အစွန်ပြောင်းသွားဘယ်နှစ်ယောက်မြောက်ကလေးလဲနော်နှစ်ယောက်မြောက်သုံးယောက်မြောက်ဖြစ်မှာပေါ့ပြောင်းသွားပြီးတော့ကလေးသွားမွေးတယ်ဘလူးမကတစ်မျိုးလုံးရှာ ကလေးစားမလို့ရှာမရဘူးချစ်သူကချစ်သူကိုရှာတာမဟုတ်ဘူးချစ်လို့လိုက်ရှာနေတာမဟုတ်ယံသူကယံသူကိုတတ်ဖို့လိုက်ရှာ starting point of battle တိုက်ခိုက်ခြင်းရဲ့ဒီတိုက်ပွဲရဲ့အစဟာပါလဲ jealousy and stingy ဒီနှစ်ခု အဲ့ဒါကြောင့်တိုက်ပွဲတွေအားလုံးရဲ့အစအသက်ပွဲတွေအားလုံးရဲ့အစဟာမနာလိုခြင်းဝန်တိုခြင်းတွေပဲ။ဘာကြောင့်မနာလိုခြင်းဖြစ်တယ်လဲ။ဆုစကိုရှာပြီးတော့ဖြည့်ရှင်းနိုင်ရင်တိုက်ပွဲတွေရမှာ။ဘာကြောင့်အိသာတရား။ဘာကြောင့်မစ္စရာတရားတွေဖြစ်ရတယ်လဲ။ရှင်ရမလုံးနိုင်ဘူးဆိုလို့ရှင်ရနာနာလုတ်ပြီးလဲလို့ရှင်တိုက်ရှာမလုံဘူး။ကိုရောရှင်ရမလုံနိုင်။ ဖြစ်တော်ကြီးဘာတို့တက်လဲပဲမကြည်နိုင်ဘူးဆိုတော့တိုက်ကြပေါ့မိမနေရာရဲ့ရံပွဲဟာတတိစည်းစိမ်တတိသာစည်းစိမ်ကိုပိုင်းဆိုင်လိုမှုကနေစကြတာပဲအိဒါနဲ့မစီယာအဲ့ဒါဘလူးမကလိုက်ရှာဘတွေ့ဘူးကလေးမွေးပြီးတော့ လာသားလေးရပြီနဲ့တူတယ်။သဘာဝတိမျိုးအရှိပဲအစွမ်းကနေ။အနောက်ဘက်သူတို့အိမ်ပြန်မလို့ဆိုကလေးချီပြီးတော့လင်မယားတယောက်ပြန်လာကြတယ်။စေတောကျောင်းရဲ့တောင်ဘက်တကားပေါနာကနေဖြတ်ပြီးတော့ပြန်လာ။အဲဒီတောင်ဘက်တကားပေါနာမှာရေကန်ကြီးရှိတယ်။ကံပေါင်ရုပ်သိပေရဲ့ခဏထိုင်လင်မယားနှစ်ယောက်မိမကြီး ဘောပန်းတဲ့ကွာချွေးတွေကလည်းကြအပင်ပန်းလို့ရေချိုးကြရအောင်မိမရေမင်းအရင်ချိုးယောက်ျားကလေးချီထားမိမကဆင်းရေချိုးမိမစကန်တဲ့ဆင်းရေချိုးပြီးပြန်တက်တော့မိမကချီထားယောက်ျားကြီးကဆင်းရေချိုးတစ်မျိုးလုံးရှာနေတာချစ်လွန်းလို့ရှာတာမဟုတ်ဘူးယံသူကိုရှာမုန်းလွန်းလို့ရှာ တတ်ချင်လို့ရှာဘလူးမကံမောင်ရိုးရောက်လာဟာတွေးပြီဆိုပြီးတော့ကလေးဝင်လူတာကံမောင်ရိုးကမိမကသူ့ယောက်ျားကိုယောက်ျားကြီးခက်မှန်တဲ့ခက်ဘလူးလာနေပြီဟိုလူကြီးကချက်ချင်းတက်လို့မရဘူးဘုန်းကြီးတင်တယ်အဲ့လူကြီးရေချိုးတာဟာမစိုးမပါဘူးနဲ့တွေ့
chen de lu mya kamau yu de la yau le yau blu ga hu khle swae do me phit ni do khle a me ga khle pwe chi pi lo zei ron chang taw me de ga mok ga ni chang le win pi twa da da le le sei we sa bo kaun ne a yei so yin chang le be pi pi la da ba phoe yin chang ni ha no yin chang yi twe Nia kamia mia ma hipa. Isura jaune bi wendor, jaune gomoma, sao nide, jansa naga, he beluma ni jaune moene. Broko. Bona yi jaumia, no? Bona yi da maima, bui jaume bare da maiha, demisibo. Mjuda nee die ben je, bahan jouw nou ja, zo je dat die is Arabe. Ero, jouw nee wendwa, mensen die gaan le die biro, sangjiro munire, mandala malagani. Kleepja is chida biro, mensen die cheyen biecha, mensen die aduda luware, amade gaan niema kleepja lu. Ilove lude yeria chibiro. Sorodanga roriva. No, kaliri lulu tajara. Mianchi. Yaza vega duki hodu. Diga yugo hodu. Arogo hodu. Nidoko hodu. Mida bulaida. Bibi. Nyeja ye asaha. Mita. Beluma jawa wakan ingi biji ni deh. Tiji demi amya. Yang jaya iya nama yau lah. Paya syirah mau yau lah. Ya sabiya guru miya go. Lemian ni yau. Syau jari. Acu ucau engkau syau. Edi ba miya sabiya maina. Nahi. Wiri na wirani. Vamandida gudasana. Awiri nasa wirani eva damota nandano. Yang pede so ye, yang dugo yang tung biaya beroma nyengchang ye sura maya naibu. Daya di ini ke bama no, dapat tak biaya du baru sura, tak iyi pa, tak tambusi. Wirani yano di wirina, Yane that don't be alone in Yamezo and Gudas and Abeke Beka, Beka Babe Yaw Yaw. Never mind the Ninja Yan and Yamahope Boo. We don't know the Awir in Ayane, Madobia, Midane, Dobia, Madamandi, Ninja Man. Ain't that go either net Dobia, Beroma Majemu? Missy, I will miss you and Dobia, Beroma Majemu. Dotha go Dotha and Dobia, Ninja Yamayaw. ใต้ไข่จริงก็ใต้ไข่จริงเนี่ยดุบเปลี่ยนยิงยิงไม่เอาบาเนี่ยดุบเปลี่ยนยามเลยไอ้ดาเมสิยาก็เป็นหนุ่มมิตรตาเนี่ยดุบเปลี่ยนเอ้อไอ้ดาธรรมะนั้นน่ะเนาะไอ้ดาไอ้ดาธรรมะไอ้ตัวเดียดีกันมิตรตาเนี่ยดุบเปลี่ยนมายิงยิงยามเมื่อไรดีตัวเดียฮะบาเนี่ยเนาะ เมื่อใดจังก็เจียจีมันเบียวดูเรื่องนี้เบียวทาร์เรอาการนี้รีกูเล็บบาชาพุ่ยเส้นซาบีโรจิซูนานาตินจาบามาการนี้รีกูจีสวดทบีโรเบียวมันเนี่ยจะเป็นอาการนี้รีจิซูตินจาลีรีจิชาบีโรลูเดงาลูเดงก็จิซูตินดาเอาลิเจนดาเมื่อใดเอซา This is the ancient law. This is the eternal law. Da gaba ujin se nyi be. Myaswa bya da de ma ga bu. Eta mesiya diya na ba di tamuriya desa. Medda diya di ala mega desa. Abiyana no, mima mima jeta, chaune jeta, damene ja abiyana ta, lune beluta, bende bhoa le, ta le ja, li bhoa.
လေးဘဝတိုင်းနဲ့အပြာနာတတ်တဲ့စစ်ပွဲဟာဘာကြောင့်လဲအိဒါမေစီယအဲ့ဒါကိုအတက်ချ်မန့်ခေါ်တယ်အိဒါကသူတစ်ပါးရဲ့အောင်မြင်မှုပေါ်မှာအတက်ချ်ဖြစ်တယ်မေစီယကကိုယ့်ရဲ့ပိုဇက်ရှင်ကိုယ်ပိုင်ဆိုင်မှုပေါ်မှာအတက်ချ်ဖြစ်တယ်အဲ့ဒီနှစ်ခုနောက်မှာလိုက်လာတာကဒေါသဒေါသအိဒါမေစီယကိုကိုယ်စင်းစာတွေတွေ့သူပရိကသံပြုတာစိတ်တွေသူ့အပြီးတော်မှာ အဲ့ဒါမေစီယကြောင့်ဒေါသတွေဖြစ်တယ်။တန့်လိုက်ကြတာ၄ဘဝ။ကိုမြတ်စွာဘုရားရဲ့ရိချမ်းရေးတရားသန္တန်တဏဓမ္မကိုကလေးအမိနဲ့အဖေကျောင်းဘဝကမတ်တရားငေးနေတဲ့ဘလူးမှသုံးယောက်သာနာကြရတယ်။ဘလူးမှသောတာပန်ဖြစ်တယ်။ဘလူးသောတာပန်ဖြစ်သလားမေစီယကြီးတိဟိတ်ပဋိသန္နေနေတဲ့ဘလူးမျိုးဟာ သောတာပန်ဖြစ်ခွင့်ရှိတယ်။ကလေးအမိနဲ့ဖေလင်မြန်းနှစ်ယောက်ကတွေးဟိတ်တွေဖြစ်နေလို့သူတို့သောတာပန်မဖြစ်ကြဘူး။ဘုရားသိတယ်ဘလူးမရဲ့နှလုံးသားထဲမှာငြိမ်းချမ်းသွားပြီသောတာပန်။ကျောင်းသာနတ်ကလေးကိုဘုရားအမိန်ပေးတယ်ဟေးကျောင်းသာနတ်ကလေးဘလူးမဝင်ခွင့်ပေးလိုက်ပါဘုရားရှိဘလူးမရောက်ကလေးအမိန်နဲ့ဖေကလေးပွေ့ကြည့်ပြီးတော့မြတ်စွာဘုရား ဘလူးဘလူးလာပြီးအော်တယ်ဘလူးလူစိတ်ပေါက်သွားပြီတဲ့မင်းတို့မစိုးရိမ်နဲ့တော့အောင်ပွဲကဒါပဲဘလူးတွေလူစိတ်ပေါက်ဖို့သိအရေးကြီးတယ်အဲ့ဒါချေနော်ပြောင်းလဲခြင်းဆိုတာဒါအရေးကြီးတာ ဘလူးစိတ်ပေါက်နေတဲ့လူတွေလူစိတ်ပေါက်ရင်ငြိမ်းချမ်းရေးရတယ်ဘလူးလူစိတ်ပေါက်တော့အဲ့တော့ပြန်စားပြားကယုံကြည်စေဖို့မိခလေးဘလူးမလက်ထက်ထက်ဘလူးမကပွေ့ချီအမေရင်းလို့ပဲခလေးနမ်းပြီအမေလက်ထက်ပြန်ပေးဂေသာရင်စင်တာနော်အရေးကြီး ညမေအောင်သွားငင်းချင်ရရကြမှာရပေါ်ရတာတို့ဇာကိုပြန်ဖတ်ညမေအောင်မှာပဲကေသာရင်ပွိုင်အလုံးစုဝေးရစင်တာဟာနေရာမှန်ဖို့အရေးကြီးနှစ်ဘက်စစ်တီတို့ရဲ့စုဝေးရစင်တာသူ့ဖះရှိမှာစုဝေးတာအေကံမုတ်ချငင်းချင်ရတာပေါ့ ဖះเจ้าတော်စူဝေးတဲ့နေရာတိတ်ကောင်းအဲ့တော့မြတ်စွာဘုရားကပြောတယ်လင်မယားနှစ်ယောက်ကိုဘလူးမစားစရာမရှိတော့ဘူးဘလူးမလည်းငိုးနေတယ်တပည့်တော်မှာဒီကနေ့ကစပြီးတော့ငတ်ပါပြီတဲ့သွေးတန်ရဲရဲနဲ့တတ်ဖြတ်စားနေတဲ့ဘလူးမစားစရာမရှိတော့သောတာပန်ဖြစ်ပြီဆိုတော့တတ်မှမတတ်တော့ပဲ အဲ့ဒါကြောင့်မင်းတို့တွေဘလူးမကိုပြန်ဆောင်းရှောက်မင်းတို့တွေဂျင်းလေးခဲ့တာလေးဘဝတောင်ရှိပြီပဲလေးဘဝရဲ့အတူတူနေလာခဲ့ကြတာရန်သူဖြစ်နေလာခဲ့တာဒီကနေ့ချစ်သူမိတ်ဆွေရင်းဖြစ်နေနေကြတော့ကောင်းလိုက်တဲ့ငင်းချမ်းရေးပွဲကြီးဘလူးနဲ့လူနဲ့ဘလူးနေသွားငင်းချမ်းစွာနေကြ ကလေးအမေကလေးချီအလဲကထားယောက်ျားတစ်ဖက်ဘလူးတစ်ဖက်ညက်ပြီမြို့ဇေရုံကြောင့်အနောက်ဘက်ကနေထွက်ပြီးတော့သူတို့အိမ်စီပြန်သွားကြတယ်အဲ့တော့ရောက်တော့ဘာလုပ်လဲဆိုတော့သူကပြောရရင်တခုတော့ကြော်လိုက်ယွာဦးယွာဒိတ်ပါဒီနေ့ခေတ်လို့ပြောရင်နတ်ကွန်ပေါ့ နတ်ကွန်ပေါ့နတ်ကွန်ပေါ့တကယ်တော့နတ်မဟုတ်ဘူးဘလူးကွန်လို့ဆိုတဲ့ဝဟာရကမရှိလို့ဘလူးအတွက်အိမ်လေးဆောက်ထားပေးတယ်လင်မယားတယောက်ဘလူးကိုမနဲ့စားညစာသွားပို့ကျွေးတယ်ငင်းချမ်းရေးဆိုတော့လူသားကဘလူးကိုလှဲ့လဲလဲတမင်းကျွေးပြီလေကျွေးရမယ် ငင်းငင်းရရမှာစားစရာမရှိဖြစ်နေတာမကျွေးလို့မဖြစ်ဘူး
Yang jangan babi, betul tu bau. Tapi tuan sahaja mesti usul. Siapa juga cuit ha? Ada belu English sahbi. Kalau biaya tu, dah bune English lau. Sahbi leh dene dua balai. Belu malai ta. Mana dana nyata dana tuan cuit. Kalau tak, ni jangan tuan bisu. Dulu sahaja mesti. Era beluli ale Yesus dia, ngan ni ale biri, sazi ale biri. Ngan dulu kau tuh biar me Yesus sama. Beluga lula kaji kau Yesus tuh biar mo disani itu mah paham sih. Masih apa sih, baji le lu solo. Jadi udu agakat. Hei, aguru amaru di kene zaman malan eh, beri nani malan eh, menjaga mui ale me, me sepiir. Dini do yeji mare, dini do mokau mare, dini do mounai dali me, pero mounai dali me, ini kengen lo ta, weda focus go kongong bira, eri belu, ada melai ta dekare, the big go, midwe gene che mou ta re a dime, era ya kali sura, eri nadami, eri belu piora. Kala sura amere, kali sura amere beluma. Ini apa dia dari? Tapi Google lah tu. Kali beluma. Enak kala yakin ni ko kali koreli. Eri kali kala yakin ni beluma liye. Weda fokus kau ngapirai dua jam. Ibiam eh cing biene, kabedina ciam eh cing jere, ciam eh cing yude. Pero maya di udu ya nak siap siap sih gua di lembaga makan ya. Dulu lembaga ni awal dia makan buat dia orang lembang cinta, dan ni lembang cinta. Era jang alat dan dulu kaum dui. Ida mesia suamure kaba ma doa dan nak like pun ni dia dua jang. Yang cian ye meyanai. Ida mesia aku cuci alam dengan doa dari cuci doa mabalu ni yang iya ni yang ini sendagaro payah jauh macam barai dia, nahi wira na wirani, bama di dagu dasana, awira na za wirani ida damo da dan dano. Barawan alam biar biar duragam bondo wirani yang dodi, ah wirina, wirani yang dodi wirina, yang ne datu mianlo ni jamai soye kudazanam bedo kamya, na zamandi nyengjai ya jamai mahubebu, wirani yang dodi ah wirina, doa dana madu biar mene, mida nene doa biar nenya madamandi nyengjai. Ida ida demo ida bodi yang digata nanda no, tananda nanda demo gawa uga luri jidung lare, tananda nanda ma koyare lo, dadabo gongzo amadwe, madai babi gongdadi. Adu, adu, adu. Alau Jesus di mari, dia bapa pimya aw. Si manjung jambi dek, yang udah unjuk upio mende gangsana suya pue, dia pue cimba bu samai jare dema wia wisa pue di alengo Yesus debare, doa ye cawen pide ida mesia dia, ida mesia ya Joseph pide doa dia, ida muria desa, doa ida mesia dia rego fesha biro. Medha daya go ayen khan yu, yin chan ye go di sao nengja vase lo. Sudang bare, diri go san la pama chamya daya shiro muja vase. Sarophya hojaro mudi, diya didan ramya go na jaja piti dao. Yininya, jima gedo dhamma dhamma dhamma. Khunya tadmi amya kohmu, pangsu tutangge ja vado. Dhamma Buddha Luwutu Ngimya Yashikavadi. To Dhamma Buddha Luwutu Ngimya Gu Sarophyayi Kabiyatan
အနန္တလူလမ်းမည်ဖြစ်ပါသည်ယနေ့ပြုလုပ်ခဲ့သည့်နှစ်တကူတရားလူတော်ဓမ္မသဘင်ထိုဓမ္မသဘင်ကိုအကြောင်းပြု၍ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တော်အဖျားဖျားတို့ကိုတရားနာပရိသတ်များနှင့်ခုနှစ်သားမိအများတို့ကဖွားစည်းညီညာဝိညာဉ်တတ္တဝါများအားအမျှပေးဝေမှာဖြစ်ပါသည်တို့ဖြစ်ပါ၍ကျွန်တော်နှင့်အတူယုတ်တန်လိုက်တည်တည်မှတရားတော်များနာမည်ကြကုန်သောဓမ္မမိတ်ဆွေပုဂ္ဂိုလ်များကညီညာဖြတ်ပြအမျှပွေကြပါသောသို့ခင်ဗျာကုသိုလ်အမျှယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမျှယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမျှယူတော်မူကြပါကုန်လောသာဓုသာဓုသာဓုအစစ်စင်ရဗုဒ္ဓသာသနာစည်းရန်တိတထုသုံးငင်ရွတ်စွေဓမ္မသမင်းရုတ်သိမ်းရန်ဖြစ်ပါသည်တို့ဖြစ်ပါ၍ဓမ္မသမင်း나유ကြည်ညင်နေရကုသောဆရာတော်ရှိသူများများနှင့်ဓမ္မမိတ်ဆွေအပေါင်းတို့ကဗုဒ္ဓသာသနာစည်းရန်တိတထုသုံးငင်ရွတ်စွေဓမ္မသမင်းရုတ်သိမ်းပြတော်မူကြပါရန်တောင်းပန်လျှောက်ထားပါသည်ဆရာတော်ရှိသူများတို့ဗျာဗုဒ္ဓသာသနာစည်းရန်တိတထု